ရီယယ်မက်ဒရစ်တောင်ပံကစားသမားအီဒင်ဟာဇတ်ကဂရနာဒါကိုအနိုင်ရခဲ့တဲ့ပွဲမှာအသင်းအတွက်ပထမဆုံးဂိုးသွင်းယူနိုင်ခဲ့တဲ့အတွက်ပျော်ရွှင်မိပေမယ့်အသင်းအနိုင်ရဖို့ကသာအဓိကဖြစ်တယ်လို့ပြောကြခဲ့ပါတယ်။အသက်28နှစ်အရွယ်ဘယ်ဂျီယံတောင်ပံကစားသမားဟာချန်စီအသင်းကနေပြောင်းရွှေ့လာခဲ့ပြီးနောက်ပိုင်းမှာရီယယ်အသင်းအတွက်ခြေစွမ်းပြဖို့ရုန်းကန်နေရသူဖြစ်ပြီးဂရနာဒါကို၄ဂိုး၂ဂိုးနဲ့အနိုင်ရခဲ့တဲ့ပွဲစဉ်ကြမှာသာပထမဆုံးသွင်းဂိုးကိုရရှိခဲ့တာဖြစ်ပါတယ်။အသင်းနဲ့အသားကျဖို့ရုန်းကန်နေရတဲ့ဟာဇတ်ဟာမနေ့ညကပွဲမှာတော့အသင်းအတွက်ခြေစွမ်းပြကစားနိုင်ခဲ့ပြီးသွင်းဂိုးတစ်ဂိုးသွင်းယူကဂိုးဖန်တီးမှုတစ်ချိန်ပြုတ်လုနိုင်ခဲ့ပါတယ်။ပွဲပြီး Real TV နဲ့တွေ့ဆုံရမှာဟာဇတ်ကအနိုင်ရခဲ့တဲ့အတွက်ကျွန်တော်ပြောပါရစေ။ဘောလုံးကစားတဲ့အချိန်မှာတော့လူတိုင်းကကိုသွင်းကျင်ကြပါရစေ။ဒါပေမဲ့ပို့အရေးကြီးတာကအသင်းနိုင်ဖို့ပါပဲ။အမှတ်ပေးစရာထိတ်ဆုံးမှဆက်ရှိနေဖို့ကဒီကနေ့အတွက်ကျွန်တော်တို့ရဲ့ရည်မှန်းချက်ဖြစ်ပါရစေ။အသင်းအသစ်နဲ့ပထမဆုံးဂိုးရဖို့ကအမြဲတမ်းခက်ခဲလို့ရှိပါရစေ။အဲ့ဒီကိုကြောင့်ယုံကြည်ချက်ပို့ပြီးမြင့်တက်ခဲ့ရပါတယ်လို့ဆိုခဲ့ပါရစေ။ Real နိပြဇီဒန်းကလည်းအသင်းအတွက်ဟာဇတ်သွင်းယူခဲ့တဲ့ပထမဆုံးဂိုးဟာနောက်ထပ်သွင်းယူရအောင်မဲ့ဂိုးပေါင်းများစွာရဲ့အစဖြစ်တယ်လို့ချီးကျူးပြောဆိုခဲ့ပါရယ်။ Real Madrid အသင်းဟာ La Liga ပွဲစဉ်၈ပွဲကစားပြီးချိန်မှာရမှတ်၁၈မှတ်နဲ့အမှတ်ပေးစရာကိုဦးဆောင်နေပါရယ်။